မတန်ဆွမ်းသူတွေရဲ့မတန်ဆွမ်းမှုအလိုက်အဆင့်သတ်မှတ်ပြီးမှတ်ပုံတင်ကောက်ခံတာကိုစီမံချက်အနေနဲ့လှုပ်ဆောင်သွားမယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနတာဝန်ရှိသူကပြောပါတယ်။သူစာလင်းသတင်းပေးပို့ထားပါတယ်ရှင်။မတန်ဆွမ်းသူတွေရဲ့မတန်ဆွမ်းမှုအလိုက်အဆင့်သတ်မှတ်ပြီးမှတ်ပုံတင်ကောက်ခံတာကိုတော့အခုလစက်တင်ဘာလကစပြီး AB လအထိ၈လကြာလှုပ်ဆောင်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်မတန်ဆွမ်းမှုအလိုက်မှတ်ပုံတင်ကောက်ခံတာကိုတော့အဆင့်၃ဆင့်သတ်မှတ်ပြီးပိုက်လော့ project အနေနဲ့လှုပ်ဆောင်သွားမှာဖြစ်တယ်လို့ပြောပါတယ်။ကျွန်တော်မျိုးနယ်အဆင့်ကျွန်တော်တွားရောက်တွေ့ဆုံရှင်းလင်းတင်ပြဖို့လည်းရှိပါတယ်။အဲ့ဒါကြီးပြီးရင်တော့ကျွန်တော်ကဒီဥပဒေရရွေးချယ်တဲ့မှတ်ပုံတင်ကြီးကြပ်ရေးမှုတွေပေါ့နော်။သူတို့ကျွန်တော်တင်ဒန်းတွေပြဖို့ရှိပါတယ်ခင်ဗျ။တင်ဒန်းကို5ရက်ပေါ့နော်။5ရက်တာတင်ဒန်းတွေကျွန်တော်ဟိုအော်တိုဘာလာတွေမှာစောင့်တော့ဖို့ရှိပါတယ်။အဲ့5ရက်တာတင်ဒန်းတွေမှာဆိုတော့ကျွန်တော်ကဒီမတန်ဆွမ်းမှုအဆင့်ပေါ့နော်။ခွဲခြားပေါ်ထုတ်တယ်မိကွန်းထွာတွေကိုကျွန်တော်ကသူတို့အသေးစိတ်ကျွန်တော်အသေးချာရှင်းလင်းတင်ပြမယ်။ဆောင်တွေပတ်သက်တဲ့အသိပညာဘဝဒုတာတွေကျွန်တော်သူတို့နဲ့ပတ်သက်ပြီးဘယ်လိုမျိုးကျွန်တော်ပြောဆိုဆက်သွယ်ဆောင်ရမှာဆိုတဲ့အချက်တွေကိုကျွန်တော်ရှင်းလင်းသွားမှာဖြစ်ပါတယ်။ပြီးရင်တော့ကျွန်တော်ဒီဟိုပိုက်လော့တွေကိုကျွန်တော်မျိုးနယ်အဆင့်မှာပေါ့နော်။ဒီမတန်ဆွမ်းသူတူးချင်းစီရဲ့မတန်ဆွမ်းမှုအဆင့်ကိုကျွန်တော်ခွဲခြားပေါ်ထုတ်ပြီးတော့မတန်ဆွမ်းမှုကတ်ပေါ့နော်။မတန်ဆွမ်းမှတ်ပုံတွေပေါ့။မတန်ဆွမ်းသူတွေကိုမှတ်ပုံတွေထုတ်ပေးတဲ့နေရာမှာစပါကတ်ပုံစံထုတ်ပေးဖို့တော့လည်းကျွန်တော်ဆက်လက်ဆွေးနွေးဆောင်တော့ဖို့ရှိပါတယ်။မတန်ဆွမ်းမှုလိုက်မှတ်ပုံတင်ကောက်ခံတာကမတန်ဆွမ်းသူတွေအတွက်အလောက်ကိုင်းခွင့်လန်းပညာရေးကျန်းမာရေးနဲ့ခီးသွောလာရေးစတာတွေမှာအဆင်ပြေလာနိုင်မှာလည်းဖြစ်ပါတယ်။ဒါအပြင်မတန်ဆွမ်းမှုလိုက်မှတ်ပုံတင်ကောက်ခံတာကိုတော့ UNICEF မြန်မာကကူညီပံ့ပိုးသွားမှာဖြစ်ပြီးသက်ဆိုင်ရာတိုင်းဒေသကြီးတွေကလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနရဲ့မတန်ဆွမ်းသူတွေရဲ့အခွင့်အရေးဆိုင်ရာလုပ်ငန်းကော်မတီနဲ့မြန်မာနိုင်ငံမှာရှိတဲ့မတန်ဆွမ်းအဖွဲ့အစည်းတွေကပူးပေါင်းလှုပ်ဆောင်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံမတန်ဆွမ်းအဖွဲ့ချုပ်ကတာဝန်ရှိသူကပြောပါတယ်။ဒီမတန်ဆွမ်းကပ်ပြားရှိမှသာလျှင်ကျွန်တော်တို့တွေကစီမံရေးတွေချမယ်၊ရှေ့ရေးတွေဆောင်ရွက်မယ်ဆိုရင်ဒီမြို့နယ်မှာတော့ဒီရက်ကွက်မှာတော့အမျိုးသမီးမတန်ဆွမ်းဘယ်လောက်ရှိတယ်၊ကလေးမတန်ဆွမ်းဘယ်လောက်ရှိတယ်၊ကလေးမတန်ဆွမ်းဘယ်လောက်ရှိတယ်လို့ကျွန်တော်သိကျင်ပညာရေးနဲ့ပတ်သက်လို့ဘာတွေဆောင်ရွက်ကြမယ်၊ပညာရေးဝန်ကြီးဌာနကိုကျွန်တော်ဘယ်လိုတွေတင်ပြဆွေးနွေးမယ်စသည့်ဖြစ်မျိုးတွေ data ချက်လက်ကရမ်းလိုတာပဲဒီမတန်ဆွမ်းတွေအတွက်ဆောင်ရွက်အဲ့တော့ဒီမှတ်ပုံတင်ကပ်ပြရရင်ခဏလေးလို့လို့နဲ့ပြန်ကျွန်တော်တို့ဟိုစံပေးမယ်စီးပေးမယ်လို့မဟုတ်ဘူးဒါပေမဲ့ရေးရှိမှအရင်ကောင်းတယ်ကျွန်တော်ပို့ဆောင်ရင်ဝင်ထိုင်တွေ့တော့လေကျွန်တော်လေးမျက်စီတိုင်းပတ်သက်လို့ပြောတော့သူတို့ကမြည်တယ်မတန်ဆွမ်းကပ်ပြရှိတယ်လားမရှိဘူးဒီမတန်ဆွမ်းကပ်ပြရှိရင်မတန်ဆွမ်းဥပဒေထဲမှာပါတဲ့ဥပဒေအကွက်တွေကပြောစရာမလိုပဲနဲ့အပြေဝရမယ်မတန်ဆွမ်းအတိမတ်ပြုမှတ်ပုံတင်ကောက်ခံတာကိုတော့ရန်ကုန်တိုင်းဒေသကြီးမှာရှိတဲ့နှိုင်သာယာမြို့နယ်ပဲခူးတိုင်းဒေသကြီးမှာရှိတဲ့ညောင်လေးပင်မြို့နယ်နဲ့ကရင်ပြည်နယ်ဖအံတို့မှာအရင်ဆုံးကောက်ခံသွားမှာဖြစ်တယ်လို့ဆိုပါတယ်မြန်မာတိုင်းနိုင်ငံလုံးမှာတော့မတန်ဆွမ်းဥယျာဉ်အယောက်23သိန်းရှိပြီး ERW တိုင်းဒေသကြီးကမတန်ဆွမ်းဥယျာဉ်အများဆုံးနဲ့ရန်ကုန်တိုင်းဒေသကြီးကတော့ဒုတိယအများဆုံးရှိနေတယ်လို့စက်တင်ဘာလ20ရက်နေ့ကမြန်မာနိုင်ငံမတန်ဆွမ်းဖွဲ့ချုပ်နဲ့ရန်ကုန်တိုင်းဝန်ကြီးချုပ်တို့တွေ့ဆုံတဲ့ပွဲမှာမြန်မာနိုင်ငံမတန်ဆွမ်းသူများအသင်းချုပ်ကထွေထွေတွေ့မှုကပြောခဲ့တာပါ။ကျွန်မသူစားလဲမှာ